ဒီ
吧？好呀。懂。那么你呀，什么片子能看得到？那地理娃娃书、娃娃书、妈妈书、妈妈书、第二书、第二课。哎，你老古嘞，有他个嘞，怎么确定嘞？三节米嘞，书本里，个个人真那个书本内哦，能不能嘛嘞？请讲一下的喽，朱大家把喽，这个啊，这里边的。好呀。哎，我这样怎么声音呀？ဝိပဿနာလုပ်လို့မယ်ဆိုလို့ရှိရင်ဝိပဿနာလုပ်မယ်ယောဂီကဆရာသမားလမ်းညွှန်မှုမပါဘဲနဲ့မိမိတို့ကြမိမိတို့ထင်ရှားရှုမှတ်နေလို့ဆိုရင်လိုရာကြီးကိုကြောက်နေပါဘူး။ကြောက်နေပါဘူးခင်ဗျာ။ဒါမှဘယ်လုပ်ငန်းပဲဖြစ်ဖြစ်ဆရာလမ်းညွှန်မှုမပါဘဲနဲ့အဆုံးแต่ยกผู้สุดาเอมตันเคยเนี่ยครับครับเอออะกูเตียอัธุเหมือนส่วนชี้อุบาอัธุนี้อัธุนั้นสิติผู้ดูอะดูบาดูบาครับเอริจวิบัตตะละลงတော့เหมือนส่วนวิบัตตะละสุดาอาจารย์อาจารย์พูดได้เลยบอกเลยขันธ์อาศิเนี่ยขันธ์อาศิครับใกล้ออกแล้ววิบัตตะครับครับครับอันนี้ขันธ์อาศิครับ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 အမှန်တရားကိုကိုယ်တိုင်ကြိုသိမှထားရင်ရှုရမှတ်တဲ့ခံမှာအရှိကိုအရှိတိုင်းမြင်နိုင်မလားလို့ဘယ်မြင်နိုင်ပါဘူးခင်ဗျာဘာလို့ခန္ဓာအရှိသိဖို့လိုတာလဲဆိုတော့ဦးဇင်းတို့တော်ဟောင်းတို့မှာတန်တရား၄စီတတ်တဲ့တန်တရား၄ချောင်းတရားဝိမေတရားရဲ့มานะดิฐิเยโซชิตะนะเยมานะเยดิฐิเยครับเอริเตีย3ลงเนี่ยมาดิดิฐิဆိုတဲ့တရားကရေကောင်းနေတယ်ครับครับပါတယ်ရေကောင်းနေပါครับดิฐิอ่ะရေကောင်းနေပါครับตันเนียရဲ့ရေကောင်းနေดิฐิဆိုတာကအယူမှားပါလေအရှိမပါပါဘုရားအရှိကိုအရှိတိုင်းမသိတဲ့အတွက်ပါရွေးနေတဲ့အယူမှဒါဝင်ပါခေါ်တော့ဒိဋ္ဌိပါဘုရားအဲ့တော့ဒိဋ္ဌိရေလောင်းပြေလို့ပြောတာကုသလောင်းတော့ခုအတ္တဒိဋ္ဌိလို့ခေါ်တယ်အတ္တဆိုတာသူပဲငါပဲပုဂ္ဂိုလ်ပဲတတ္တဝါပဲเนาะအဆိုင်ကဲသူ့နာမည်ကတက္ကာဒိဋ္ဌိလို့လည်းခေါ်တယ်အတ္တဒိဋ္ဌိလို့လည်းခေါ်တယ်ဟုတ်ပြီနော်တကယ်မရှိတဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva သုံးငါနော်အစာရဲ့ခဲနဲ့ဒုနဲ့ခဲနဲ့ပုဂ္ဂလင်းပေါ်မှာရောအားလုံးဘုရားဟောနေတဲ့ဥစဉ်ကိုမြင်လားမြင်ပါရဲ့ခင်ဗျာဒါဥစဉ်ပဲဒါဥစဉ်ဝင်လာပဲနော်မပြောဘူးလားပြောပါရဲ့ခင်ဗျာဒီအစာခဲကြီးအတ္တဘောကြီးဒီအတ္တဘောကြီးခန္ဓာကြီးကိုနော်ဒါဟုတ်ကုမင်္ဂလာပဲဒါတော့မောင်ဖြူပဲဒါတော့မဖြူပဲအစရှိတဲ့တမန်ပြီးတော့ဦးဇင်းတို့တော်ကောင်းလို့ပုဂ္ဂိုလ်တ attva အစွဲလမ်းကြီးယူဆထားတာကိုဒိဋ္ဌိလို့ခေါ်ပါပါဘုရားအယူမှပါတယ်ယူမှအဲ့တော့အယူမှကြီးမားတယ်ဆိုတာကဘယံသာသနာနဲ့တွေ့လို့ဘုရားတို့ကမားတယ်လို့ပြောတယ်ဘယ်တော့ပြန်သာသနာနဲ့လည်းမတွေ့ရင်ယောက်ျားယောက်ျားပဲမိမမိမပဲပုဂ္ဂိုလ်ကပုဂ္ဂိုလ်ပဲတတ္တဝါတတ္တဝါပဲတိရစ္ဆာန်တိရစ္ဆာန်ပဲနေရဟံနေရပဲနတ်ဟံနတ်ပဲမြမဟာမြမပဲဆိုတဲ့သူဘုံသူဌာနနဲ့သူပုဂ္ဂိုလ်သူတတ္တဝါအစွဲအလုံးမှာရှိရှိရှိပါရဲ့ခင်ဗျာရှိရင်မိမိအိမ်မှာရှိနေတဲ့မိသားစုငါနေငါမရငါသားငါသမီးငါပစ္စည်းငါဥစ္စာနော်ပါပါခင်ဗျာ
Dini suelan muli. Ini suelan muli ni dia aduk. Belum dia aduk dah lho. Tanah dia aduk dah. Belum dia amin dah lho. Belum syuri dah lho. Tapi ada bodi ye, si emak dia aduk. Mati ni tu. Deji kan syukai tak. Kalau ada deji jauh meh. Terlalu aku. Apa yang ni lho. Beda atur lagi, siapa? Negeri terus beda atur lagi, negeri di sisa, no beda ni, ini betul lah. Om ya biasa beda ni, atur lagi ni, teruskan ni, si ni jalan ni. Hari jenjika, swecha kalu. Tapi asal si dia terus om ya kilo joy. Ia terus om lalu kah, aku dukan, aku dukan ni, siapa? Hari ini alam tu cincu berhara, hari cincu berhara, tidak. No, kali alam tu cincu berhara, tidak. Ini cincu tu betul lagi, cincu juga bismillah. Pertama aku tu di cincu juga lah, jadi tu baru baru tu. Apa yang lembu juga lah, apa juga. Tidak, mana? Aku cincu berbiu musim. Apa yang lembu ni, kuda tu nanti saya nanti saya. Turang lu ye ne ma apa yang music? Oh, anak muda kan tandera, tandera lalu kahwin kan jin kan zat yang bersyukur. Tandera lalu kahwin kan jin kan zat ma apa yang si dan dek cian di dek ngom di dek anu dia music. Ini, Yesus bang lu kahwin ne ma orang ye yang si dan dek. Jauh nawa,
Tapi,
ยุคเป็นการละทิ้งแต่คู่ก้าวหนีไปไหมขนาดนี้เยสีไหนครับเยสีเยสีไหนครับก้าวหนีก้าวหน้าขนาดนั้นมาครับครับทุกเพื่อนเราต้องคงนะครับเยสีอย่างก่อนโอ้บาลาเพราะมันตุ๊กทับปัญหาเลยจำไม่ได้เลยตุ๊กรู้มีนะครับกูรู้สิอยู่อาหารสิอยู่ถ้าไม่กูรู้ก็เชื่ออยู่อ่ะการมาซาอยู่เนี่ยสิ่งซาอยู่ก็ได้เอริมันก็ไหนรู้ทีนี้ยกับวิทยาศาสตร์วิทยาเรซัสเล่าวิทยาเรื่องพวกนี้อ่ะบาปเชื่อเลยเนี่ยนักข่าวตั้งแต่กูนี่เราก็ต้องสิบปีนั่นเองเชื่อเลยဗိုက်တာမင်းချွေးထားတယ်ကျမ်းမာရေးအတွက်ဖော်ဆောင်တဲ့အပြည့်ပေးပြီးတော့သူကျမ်းမာရေးကို၄စင်၄စင်လာလို့၄စင်စစ်စစ်နေတယ်အဲ့ဒီစစ်စစ်နေရင်ဒီနေ့အကောင်းကြီးမလက်ကံခန္ဓာကိုယ်မှာကင်ဆာဆဲတယ်ပြန်ပါပါဘာလို့လဲဆရာဝန်ကဘာကြောင့်လဲအဲ့ဒါမျိုးကြီးတွေးပါများလားmentally ကိုပြောတယ်စိတ်ပိုင်းဆိုင်ရာကိုမလေ့လာလို့မရတော့ဘူးဆိုလေ့လာလိုက်တဲ့အခါ evident ပြင်းထန်တဲ့ဒေါသတောကဟောတောကဆိုတာလည်းဒေါသရဲ့အသင်းပဲဒေါသဆိုတာလည်းဒေါသရဲ့အသင်းပဲအဲ့တော့အဲ့ဒီဒေါသပြင်းပြင်းထန်ထန်ဖြစ်လိုက်တဲ့ပုဂ္ဂိုလ်မှာခန္ဓာကိုယ်ထဲမှာငကိုဗီဇာကလေးကဒီကဲစားကအပြင်းလာတာဘုရားလုံးကဏ္ဍကိုယ်ထဲမှာငကိုကလေးကဒီကင်စဂျင်းစီအုံရှိနေပြီလားမှန်ပါဗျာမထကြွတာနဲ့ခြားကြွတာဒါပဲกว่าမှန်ပါဗျာဘောပါလားမှန်ပါဗျာယောဂလာတိအမေရိကန်စဖြစ်နေပြီတဲ့ဖြစ်နေတာမဟုတ်ဘူးသူထလာမြေမှန်ပါဗျာငကိုလေးပါပြီလားမင်းကိုရမှာမှန်ပါဗျာရှင်းလားရှင်းပါတယ်အဲ့တော့အဲ့ဒီမှာကွာယုတ်ပြည့်ရဲ့ဘာလို့ပြောလို့ပြောင်းလဲသွားတာလဲလို့ကြည့်ရခါမှာနောက်ဆုံးသူတို့ထုတ်လို့ရတယ်ကြည့်ရတယ်ဘောလားဆိုတော့ဟောဒါအကြောင်းတစ်ခုလည်းတော့မဟုတ်ဘူးနော်အဟာရမလာလို့မဖြစ်နိုင်ဘူးလားဘုရားသက်ပါရမမြလို့မဖြစ်နိုင်ဘူးလားဒါပေမဲ့ဖြစ်များဆုံး percentage ကိုပြန်ပြီးတော့အပြည့်ထုတ်ကြတော့ကင်ဆာတွေဒေါသကြောင့်ဟောသဘောပါလားပါပါတယ်ခင်ဗျာဘုရားစိတ်ပိုင်းဆိုင်ရာဟုတ်လားရင်းပြီးလာတဲ့အပိုင်းပေါ့တကယ်သိရတော့မဟုတ်သေးဘူးမှန်ပါပါခင်ဗျာဒီနက်ကခင်ဗျာအဲ့တော့မှလောဘကြီးရင်ဒွေလို့ဖြစ်နော်နှလုံးရောဂါဖြစ်မောဟကြီးရစိတ်ကြုံဖြစ်ငါထပါတော့ဒုက္ခနာနဲ့ဒီအဲ့တော့အဲ့ဒီလိုကံဓာတ်တွေဖြစ်လာတာဒီမဖြစ်လို့လို့ဆိုတော့စိတ်ကြောင့်ဆိုရယ်အဖြေလေးတွေထုတ်တတ်လာပါပါဗျာဒါမျက်စွာဘုရားကဇောကြီးကပြောခဲ့ပြီကံရဲ့စိတ်ရဲ့ဥဒ္ဓရဲ့အာရယ်အကြောင်းလေးပါလားတဘာဘာဖြတ်ချလိုက်ရတယ်ဒီယုံကြည်ဟာသိပါပါဗျာသိပါတယ်ဗျာသိပါပါဗျာယုတ်စီမိကဆိုတာဒီယုတ်တန်တန်လေးကိုဆက်ခါဆက်ခါ၆ပန့်ပေးနေလို့နော်ဦးဇင်းတို့ကြံကြံပေါ်ခဲ့တာရှိတယ်ဖြစ်လိုက်ဖြစ်လိုက်စားထိုးလိုက်စားထိုးလိုက်တော့ခုထည့်ပြောအစားထိုးထိုးနေလို့မသေးသေးဘူးလို့ပြောအစားထိုးရင်သိပါပြီဒါကလည်းဦးဇင်းတို့ကြော်အောင်ပြောဒီဘဝစာမြင်နိုင်တဲ့အတိုင်းအတာလေးနဲ့ဦးဇင်းတို့ကြော်အောင်ပြောဒီဘဝသိပြီနော်သူနံပြက်လို့နံအစားပြုတော့ရုပ်ပြက်လို့ရုပ်သာမပြုတော့ဒီလိုပြောလိုက်တာမှန်ပါဗျာတကယ်ကတော်တော်ကောင်းလို့ရုပ်ပြီးအစားမထိုးတဲ့ကာလရှိပါဘူးနံလည်းအစားမထိုးတဲ့ကာလရှိပါဘူးဒီဘဝတော့အစားမထိုးတာနဲ့အစားထိုးတာကလည်းပါမှန်ပါဗျာအဲ့တော့ဇီဝိတာလို့အမည်နာမတက်လိုက်တာရုပ်ဇီဝိတာနံဇီဝိတာရုပ်တန်တဲ့အစဉ်တဘဝဆိုဒီလိုကယုတ်တန်တန်အစင်မပြတ်တာကိုယုတ်စီဝိတ္တနာတန်တန်အစင်မပြတ်တာကိုနာစီဝိတ္တဟောဒီဘဝသုတေမလေးဒီတော့ဒီဘက်ကသုတိစိပြီးရင်ဘုရားမှာပရိသေစိမလာဘူးလားဒါတော့အစားမဆုံးတာဆိုတာဟုတ်တယ်ဒါနဲ့ဒီစီဝိတ္တတန်တန်ပြတ်သွားတဲ့အတွက်ဘုဘဲဘဝရောက်သွားတဲ့လူတွေကဒီဘက်ကအာရုံမှတ်မိသေးလားမှန်ပါဗျာသိသေးလားသိပါဗျာဒီနဲ့သလားသိပါဗျာဥပါဒံအမတန်ချက်တန်တဲ့ပုဂ္ဂိုလ်အစွဲနဲ့သိကြီးလို့တဲ့ပုဂ္ဂိုလ်မှာဒီဘဝကိုပြန်မှတ်မိတယ်ပါဗျာ
Era mami ni le sura ga le upadan tatti jaw mami ni. Era o mya lu lu. Mamman kan kan ma ti do lu wen sa le. Oh, lu ya. Di ba bwa lu ba le, ko ba bwa o wen sa le. Eh lu wen sa le ya. Di ba na su ji sai jaw yi ko ba pare ti twa. Dai mai ba tatti le nai twa. Eh. Ya upadan jaw ga o. Upadan kan kan ga ba lu. Yanji 60 ya mile. Tanarai. Yanji 60 ya mile da yoyo mugu. Be khana khana na ba paw ma mya. Na nga u sa lo swe de da lo. Dilo po da na mile da mugu. Ma. Turu wa le tiya wo le la ni le lai sa ni le a thau ni le tiya wo lo chin ne. No. San na ni pin chan ni le pogo ni pi pi. Turu ma lo le. Upa tan ne ขันธ์5บาเวรุปาทานเนี่ยขันธ์5บาปอมาเนี่ยสวยนั้นดีดีตะเลยงานหน้าอุษาลูกเอาไปดูไปล่ะเนาะครับเออกูอุษาลูกดีมายกหอบเปลี่ยนหอบเปลี่ยนหอบเปลี่ยนหมู่ก็ตื่นไล่เปลี่ยนไล่สาธุล่ะไอ้นี่สาธุได้เนี่ยมาดีย่อมเปลี่ยนพี่แล้วดีย่อมเนี่ยสาธุล่ะในยุคกูดีย่อมกูเปลี่ยนไม่ออก ยันติสิก็อะกูโกโยเกลโกโกกูเวลุยันติก็เอาอยู่ดังนั้นมีนาสุเวดังนั้นเอเวดังนั้นตาเวดังนั้นตะมีเวดังนั้นเนี่ยเวดังประตูเวเปวะเวลุสินเสร็จมั้ยเปียมันมีติสิเลยอ๋อเทิ้งชุบไปท่าล่ะอุบาทโอ้รู้บ่บ่บ่เนาะ อุปาทานอุปาทานสวนละมุกะเทิ้งชุบทาลุบาเนี่ยนั่นแหละงาตางาเมียงาปิสิงาอุษาอุปาทานอะไรหมดโหลธรรมสัจจังบาลีโดยมาเลยตันคิดตินะปินสุปาทานเนี่ยขันธ์5ปิโลกาโลกะทิศาลีญุโมอีกูนอกชื่ออ่ะเปลี่ยนเยอะใส่ตันให้ดินะอาจารย์เนี่ย อโจชงอยู่ว่าอารมณ์ชุบอยู่แล้วปิสุปาทานเนี่ยขณะไอ้อุปาทานซ้นนั้นนี่แหละขณะ5ดุขะทิสสานี่เว้ยอุปาทานนี่แท้ไม่เปล่าลูกครับครับอย่ารู้เอออุปาทานจองกองลงที่โหลก็ไม่รู้ครับครับเออไอ้อุปาทานน่ะเพิ่งชุบท่าได้ด้วยดียุคเตียที่ดีพ้องเนี่ยแต่ละบ้อบาล่ะรู้สึกตัวตัวก็ไม่เห็นไหนมั้ยเนี่ย บ่ดุหยุดครับครับบ่ดุขนาดครับงากูงาหาอุษาตัวเลยอซวยครับชื่อสิชื่อสิกูเลยเตียอาทุเนี่ยเตียอาทุเปลี่ยนลูกก็บอกเนี่ยเนาะเออเตียอาทุเปลี่ยนลูกบ่รู้ขนาดๆบอกว่าเลยสรุปบ่เตียได้อติก็ต้อมมูนี่ครับครับบ่เนี่ยเตียได้ครับบ่ดุสุขะวะนะครับบ่ดุเตียใช่ ตุ๊ซวยนาซวยตุ๊อซวยดาซวยดิ
đồ miếng miếng lên nằm trên sàn. Nào được rằng bố cô nhớ gì cô, đấy chỉ biểu bản, đấy chỉ biểu bản nó sẽ là gì biểu đó là. Ta xoay ở chi đâu mà này, bố cô nhớ gì thế được, bảo là cố phòng cố đang phòng được chứ. Sang yên là nằm không mà sinh gì mà. Vì nó đúng rồi, bố cô thì ăn thôi nhưng ấy giờ nào thì ta là nào chú để ta là ta là nào chết được gian du mà bỏ bỏ nó có bà là gian du thấy khó như là gian du mới biểu như là này chú đủ vậy chỉ là là bố cụ bây giờ chỉ là chỉ là cháu bỏ chú đi làm cái đó cháu rồi cái bố chỉ du xin xe ra má bố mà cái chỉ du đi để du đi là mà đi để du đi là số ra bố tru quý ban này xuân cái đó chỉ du xin bố xe ra xe đi à tu bia qua là lần tu sau khi là lần à tiền nhà chỉ cả lần phải đấy tiền nhà chỉ cả lần à tiền nhà bố u sa phi chú khi ăn xin bố làm nhà chỉ cả tiền nhà đi cả nhà, nó tiền nhà của ông ta bị bà lì chết trên là lấy tiền chi này, xin là, ai đó là cái nhà yêu gì mua của ông ta bị chết, xin tiền chi này các bạn tiền chi à, yêu gì là cái gì tiền nhà anh ấy, vì đi nhà đi cả, lâu như nhà mà về rồi đấy, chúng ta mà đi bây giờ sẽ sao tiền chi quá. Chưa nào? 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 Chưa ông là cô dùng chỉ chế quỳ hoa mà có gì thế? Đồ ra đồ biểu hiện đồ ra đồ quỳ hoa này. Xin lại, ví dụ sinh lý sinh vi, sinh an lý sinh vi đâu vậy? Ba má chú cái đồ biểu, chú là, ngã đi ăn này, ngã đi vào tận này, ngã xe rồi này, ngã đi tận này, ngã cháu anh này lâu lên khăn. Ngã xe làm gì này? Ngã đi làm gì này? ยังไงอริยะขึ้นล่ะขึ้นครับครับปัญญาชี้ขึ้นล่ะขึ้นครับ
hari tuh ya ngengeli deh kamu di yogi di kita ini siapa punya nih mimpi ini aku dulu dia bu dia tidak eh dia nenek mah tuan tuh nih tuan yang bikin apa kita nih mau tuh sanksi yang dia pengen tuan tuh lah kami sunang suami orang nak jauh siap dia pun nadi apa dia pun sudah dia tinggal kamu tu dia mana sih dia punya yang dia yogi di berapa aku mau jawab ini yang aku mau jawab apa hello yogi sini lagi yang sini siapa sini lagi sebenarnya berbayar
15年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 15
kamu kubu, kamu kubu, kamu kubu, kamu kubu. Kalau kamu lima teriak di dalam kamu kubu. Ayo ni mama, kecili teman ayo ni kubu nak ulang lagi nak kamu kubu. Kami sangat jauh di sini sejak pada. Cuma kubu tangan juga kamu kamu nak ulang lagi. Yang mana soi jauh kamu nak ulang lagi. Tiada muda, nanti muda nak ulang lagi. Dia tanya kamu kubu baru, kau ni kubu, naik ni kubu, naik. ตัวบาละถ้าดิติจะเช่ดิเช่จ้าเลยจ้าดิจ้าดิจ้าโตก็อยู่อารมณ์วายดีก็มาเอาก็ได้ดูสิอ่ะก็ดีๆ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 อ
ြက်လွတ်သွားတယ်ခါကလေးဆိုရင်ကြောက်ကြပူပါမှုတွေကိုလုပ်ခဲ့တဲ့အမှားယူတွေကိုပြုခဲ့တဲ့အဖြစ်တွေပြန်ချွေးနေတယ်ဆရာတော်ကတရားဟောတာပေါ့နေတာပဲကိုကပို့ပြုတဲ့ပုံပါတော့အဲ့လိုတစ်ခုခုလစ်သွားပြီဆိုရတဲ့ပြန်ဆွဲနိုင်အောင်ဆရာတော်ကတော့တရားဟောတယ်ဒါကိုဘုဟုဆရာတော်ဉာဏ်ကြီးဥပါနေတရားဤနာနေတရားတရားအားထုတ်တဲ့အချိန်ဘာလို့ကိုယ်ဖွင့်ပေးတာလဲတရားကိုယ်ဖွင့်ပြီးဘာလို့ဆိုင်ရတာလဲအဲ့ဒီခုနကစိတ်ရဲ့အနောက်ရှေ့ငါးပါးတစ်ခုခုပေါ်လာလို့ရှိအတန်တော်ချားလိုက်တယ်ပြန်သတိဝင်ပြီးကိုယ့်ကိုယ်ကိုပြန်ပြီးတော့နှလုံးသွင်းလိုက်အောင်ပြန်ဖတ်ဆင်လိုက်အောင်နောက်လုံးလုံးဒီမှာခန္ဓာကိုယ်ရှုမရတော့ဘူးဆိုတော့တရားဆင်နာနေလို့ရဘူးလားတရားနာနေတယ်ဆိုဒီနာနဲ့ဩရှင်ကျေးဇူးရှင်ဆရာတော်ဘုရားကြီးရဲ့ကရုဏာမေတ္တာစေတနာပြောနေတဲ့ဓမ္မတဘာဝလေးဒီပုံမှာအာယုံယူလိုက်တာလေအနည်းဆုံးကုသိုလ်ရရဒီတိုင်းအလွတ်တန်းထိုင်လိုက်နေတာနဲ့ဆိုင်ရင်တတိပေးတဲ့လူအမြဲရှိနေလဲကြွယ်ကိုယ့်ကိုယ်ကိုအမြဲနှိုးဆော်နေလို့ဒါကြောင့်ကိုယ်ထုတ်မိတာအဲ့တော့အဲ့ဒီမှာဓမ္မရာအားထုတ်တဲ့ယောဂီတွေကဘာဖြစ်လဲတချို့ကကိုယ်ကြီးမဖွင့်ရင်မလုပ်တတ်တော့တချို့ကဝေဖွင့်ရလို့မလုပ်တတ်ဘူးဟောဟုတ်ပြီနော်ဆရာပါဗျာဆရာမဘယ်ဟာမှမမှန်ပါဘူး။တကယ်သတိပညာအားရှိနေပြီဆိုရင်ဖွင့်ပြီဖြစ်စီမဖွင့်ပြီဖြစ်စီ။လာမယ့်အာယုံကိုနိုင်နိုင်နေနေရှုမှတ်နေနိုင်ရင်ဘယ်ဟာကမှအနောက်ရှက်ပြေးနိုင်ကြအောင်ရှိပါဘူး။အဲ့တော့မတ္တကာမှာကကိုယ်ခန္ဓာအရှိကိုကိုညာသိတဲ့ဒီခါလေးမကင်းမကွာပဲနဲ့မမိတ်မလျော့တဲ့တတိမလျှော့တဲ့လုံးလာဝရိယကန့်ကြည့်ရှိခါတဲ့ဒဇိုင်းမှာရှုမှတ်နိုင်ရင်တော့လာလည်းအာယုဟာဝိပဿနာဉာဏ်လေးကျတော့ဒါလည်းအာယုဟာလာလည်းဉာဏ်ပါဈေးရကလားဈေးရပါဗျာအဲ့တော့ကိုယ့်ရဲ့တတိနဲ့ဝရိယအင်အားယော့နေလို့ပြင်ပလာလာတဲ့အာယုံကကိုယ့်အတွက်အနောက်ရှက်ဖြစ်နေတာ။မှန်ပါဗျာ။စိတ်မှာအနောက်ရှက်ဖြစ်မိပြီဆိုတာနဲ့ငါသည်နော်ရှုမှတ်လို့နန်းစိမ်မှာအာနေချက်ဒီရှိနေသေးတယ်လို့ဘုသူ့ကိုယ်ကသုံးတာ။ဟုတ်ပါဗျာ။ဒီနောက်ကလား။ဒီနောက်ပါဗျာ။နောက်တစ်ချက်ကဝိပဿနာရှုတဲ့အခါမှာစိတ်နှလုံးဒုံဒုံချတာနာသေးကနီးဘယ်နေရာသိလဲသိတာမသိပါဘူးခင်ဗျဘယ်လိုသိမယ်သိတာမသိပါဘူးခင်ဗျတော့ဘယ်အာယုံနေလာမယ်ဟောသိတာမသိပါဘူးခင်ဗျမသိတဲ့အတွက်ခုလာတဲ့အာယုံအကုန်နိုင်အောင်လုပ်မှန်ပါခင်ဗျဟဲ့ရှင်းမလားရှင်းပါတယ်ခင်ဗျသဘောပေါက်လားပါပါကျိုးပြင်ပြီးတော့
ไอ้แม่ณ
ောင်မှဒီပြည်ရင်းကလွတ်မြောက်အောင်လို့ကြိုးစားလို့ကြိုးပါတယ်အဲဒီကြိုးစားလို့ရေးမှာကဲသတိပညာမရှိဘဲနဲ့နိုင်နေတဲ့အရိယာဘုံနဲ့ပြင်ရမှာဆက်လို့ဆက်နိုင်နေတာနဲ့နိုင်ခြင်းကိုမောင်းထုတ်ပြီးပြင်လိုက်ရတာနဲ့ဘယ်ဟာကုန်ရှိကုန်ချက်ကိုဘယ်ဟာအလေးပဲရှိပြင်လိုက်တာလေးဘုရားကအချင်းအလကားပုံပြီးကိုယ့်အတွက်ဆုံးရှုံးနေလက်နဲ့သောပါလားတခါနာလို့ခြင်းလုံးကြိုက်လုံးခြဲလုံးပြီးရှုံးမဲ့ဒီဒေါသရှုံးမဲ့လေတော့ဒေါသမပြေဘူးပါ။မပြေဘူးပါတော့ချွေးလေးကြတယ်။ဝိပဿနာရှုနိုင်ကြလားဆိုတော့လေ။ရှုနိုင်တော့ဘူးဆိုရင်ပေးခံနေတာနဲ့ပြင်လိုက်တာဘယ်ဟာကောင်း။ပြင်လိုက်တာပါဗျာ။ဘောတော့ဒီမူအားပေးလေ။ဒါပြင်မှုတက်တက်ကိုအားပေးရတာဘုံတော့။ပိုရိတ်အချိုးရှိတဲ့တော့လို့။အမေဝင်ပိုရိတ်အဲ့တော့ဒေါသကြီးနဲ့အကြိတ်ခံနေရင်တော့ဘောမနတနော်ဝေဒနာဒေါသစိတ်ကြီးတွန်းမိုးနေတဲ့အတွက်ဝိပဿနာဉာဏ်ကြီးပြတ်ဖို့ရအောင်ရှိပါဘူးဗျာအဲ့တော့ဒီဆိုရနာဆင်ញင်ပြီးတော့ပြင်မယ်ဩဒုက္ခသစ္စာခန္ဓာကိုယ်ကြီးနှိမ့်ဆက်နေတာဒါဒုက္ခဝေဒနာပဲဖောက်ပြန်နေတာပဲတီးပြီးတော့မှသူ့ကိုအမှတ်တရရှိပြီးတော့ပြင်လိုက်ပြင်လိုက်ပြီးဆိုတာနဲ့အရိယာဘုံပြန်ပြီးတော့ပြင်ပြီးပြီဆိုရင်အဲ့ဒီဝိဒနာကြီးတဖြည်းဖြည်းမတက်လာတော့ဘူး။တက်လာနေတာသိနေရ။အဲ့တော့နာကြီးတက်ခဲရလာပြီးရော့သွားတယ်ဆိုတာလည်းဘာဖြစ်နေလဲ။ဟောက်ပြန်နေလား။ဘာဖြစ်နေလဲ။ဟောက်ပြန်နေလား။အနာရမနာလာတယ်။ဟောက်ပြန်နေလား။အနာရမမနာလာတယ်။ဟောက်ပြန်နေလား။ဟောက်ပြန်နေလား။ဒီနာသနာ။အဲ့ဒီအနေမှာသူဝိဒနာသက်သာအောင်လုပ်ဝင်ပြီးဘယ်တတိမလွတ်စေတဲ့။ဝိနည်းဒီဖန်နေဒီဘောဝါရှူဘောဝါတော့မမရှူမမဘာလို့မင်းတို့ပြင်ပေးပြီးမင်းတို့ကကြည့်ကြမှာတော့အဲ့တော့ဒီတတိငဲဖို့ဝရိယချက်တန်ဖို့ပြီးတော့ဒီရုပ်ရည်နော်ခုခင်ဗျားတို့သွေးလေကြီးလင်လာဖို့မနေ့ကတနေကုန်ကောင်ဘီယူစိုက်ပါလို့ပြောတာတခြားမဟုတ်ယောဂီတို့တကယ်ချက်တဲ့မှာဒီအလုပ်ကိုပဲမနေ့ကဒဇတ်မမလုပ်ခဲ့ဒီနေ့ခင်ဗျားတို့နောက်တာကမှန်တဲ့ခုတော့ဆင်းနေတယ်ဘောပါလားပါပါဗျာဒီဝဝရှုဝဝထုံလုပ်လိုက်ရနှလုံးသွေးတွေကြီးလာပါပါဗျာသွေးကြီးရုပ်ကြီးပါပါဗျာအဲ့တော့စိတ်နဲ့ပေါ့ဟန်လန်းဆန်းလာပါပါဗျာတကယ်ဒီစိတ်မှမမလုတ်ခဲ့ရင်ခင်ဗျားတို့ဒီနေ့နိုင်ရင်းချင်းသွေးဝေးရင်းကနေမလွန်မြောက်ပါပါဗျာဒီနေ့လာပါပါအဲ့ရုပ်ရဲ့ပါပါရုပ်ဒီဘယ်လိုဟောရှိပါပါဗျာဖောက်ပြန်နေတာကိုဘာလို့ခေါ်အဲ့ဒီမှာပုဂ္ဂိုလ်တတ္တဝါယောက်ျားမိန်းမပါလားပါပါဘုရားဝေဒနာပါလို့တတ်ပါပါအဲ့တော့ခန္ဓာတတ္တာစီသူသူငါယောက်ျားမိန်းမခန္ဓာနေလားခန္ဓာတတ်တဲ့ဘောကခန္ဓာဟုတ်ပါပါပညာပါလို့တတ်ပါပါခန္ဓာတေကာရကသူပညာစိတ်ဆော့တိုက်တွန်းတဲ့ဘယ်လိုပြောပြောရလဲနော်အဲ့တော့ဘုရားတို့ကအလွယ်ကူမှတ်ပြလိုက်အောင်ပြုပြင်တတ်သောသဘောအစုပြည့်ပြည့်ဒီလိုတင်မပြုတ်လားပြည်ပါဘူးပြည်ပြည်စိတ်ဆော်တယ်တိုက်တွန်းတယ်ကျူးပဲပါပါဗျာတချို့ကပြောင်းတတ်စရာပြောင်းသွားရင်အကောဝါတို့ပြောင်းသွားတယ်ရှေ့သူပြောထားတဲ့အပြောပြောလက်မခံနိုင်ပဲနဲ့ဒီဒီချိန်မှာပဲအနစ်သာရအလေးပဲပြည့်အောင်မရှင်းပြပဲနဲ့နောက်တော့ definition အစ်စ်ဖွင့်ပြီးတော့သူကစတိုင်တစ်ခုခုအစ်စ်ချင်းစတန်တစ်ခုအစ်စ်ချင်းနော်ဖြစ်ပြကိုတော့ပေါ်ပြောက်လို့ရှိလို့ပါပါဗျာတော့ပါလားပါပါဗျာတကယ်တော့ဝါရရညာတော်ဒီလူတွေဒုက္ခရောက်ပုံတာမရှိနော်အဲ့တော့ဂျိုးသားကတကယ်လောကကိုအကျိုးပြုခြင်းလေဆိုရင်ဝါရရကြောင့်ဒီစတိုင်ပြုဖို့ခဲ့အကျိုးများအောင်လုပ်ပေးနိုင်ဖို့အရေးကြီးပါဘောပါလားကောင်းပြီဝိညာဉ်နဲ့ခန္ဓာဒီရည်ရည်ချန်အဲ့တော့အဲ့ဒီမှာလက်ခံကြတော့ဒီလိုဓာတ်ကြီးစိတ်ဓာတ်ဥပဒနာလေးဝါနိုင်အောင်ပေါင်းမယ်အခုလည်းကန္နာနာဘသဘောကိုယ်စိတ်အခြေမဖြစ်တာခင်ဗျားတို့များစွာအကြာလူပြီးသားလို့နော်ဒီနေ့ခတ်ချော့ချော့ပြောလိုက်အဲ့တော့လုပ်ငန်းစဉ်ကိုဦးစားပေးနိုင်ဖို့ဆိုတော့ရုပ်ဘက်ကန္နာလို့ပြောရင်ပေါက်ပြတဲ့သဘောဝေဒနာကန္နာလို့ပြောရင်ခံစားတဲ့သဘောအဲ့တော့ဘယ်မှာရှိတာဒီလိုလို့ခံစားနေခံစားနေမှာသိရပါမ
မှတ်သားနေမှတ်သားနေမှာဒီပဿနာဉာဏ်ကြီးသွားပြီဆိုအဲ့ဒီကိုသွားတော့အဲ့တော့အဲ့ဒီလိုသွားနိုင်မှုတွေခံစားလို့ခံစားမှန်းမသိရင်ဒီပုဂ္ဂိုလ်ကြီးနော်အတ္တဒိဋ္ဌိနဲ့ကြည့်တော့မှဖြစ်တဲ့အတွက်ဘယ်သူနာတာလို့ဘယ်သူကောင်းတာလို့ကောင်းနေတယ်မှာကောင်းတာနော်အချို့များတရားချုပ်ကိုပြောသလိုတစ်ခါတလေလေးစိတ်ကဒနာချက်မြင်တာငါဘုန်းကြီးပြောတဲ့အခုလုံးကြည့်လို့ပေါ့ခါတလေကြတော့နော်စိတ်ယူပေါ့လို့ရှိပေါ့အဟုတ်လို့ကြည့်ဥပစာပေါ်လာတယ်အဟုတ်ဆုံးကြည့်တယ်ခါတော့အဟုတ်ကောင်းတာတွေ့တာတွေ့တာဘောမရစာတော့တော့ဒီလိုနာပေါ်ပါတယ်ငါတရားအထုတ်လိုက်ရတယ်လို့တော့မသိဘူးခရိုင်တနာရည်ရတော့ချာနော်ဒီနေ့တကယ်လုံးလုံးကြည့်တော့တကယ်လုံးလုံးတော့အချင်းကကျုံးနေကိုမန်းကိုပါပါပါတုံးနေအများကြီးတုံးနေပါပါအဲ့ဒီကျွန်တော်ဘာမှကုသိုလ်ဘာမှမရလိုက်ရတဲ့အခြေအနေပါလို့ပါပါပါခဏလေးဆိုမိတ်လိုက်ဆက်လာမယ်လို့ဆိုတော့ပါပါပါဘုရားထိုင်နေတော့ဆက်လာမယ်ကပုံလေးနဲ့ပါပါခဏလေးပုံလေးနဲ့ဘာလို့လဲတုံးနေဟုတ်ကဲ့လားအဲ့တော့ခုမြဲလို့တန်တရားတခြားလုံးကတုံးခဲ့တယ်နဲ့ဖြုံးခဲ့တယ်ဘယ်ဟာလဲ။ဟုတ်ကဲ့။သတိပညာမရှိတဲ့အချိန်ကတသက်မဲ့ဖြုံးပြီးဖြစ်တယ်။မှန်ပါဗျာ။ကိုယ်သက်တည်းကိုယ်ကံကြမ္မာတွေကိုယ်ဉာဏ်ပညာတွေအားလုံးအလားတပြီးအောင်ဖြုံးပြီ။မှန်ပါဗျာ။အဲ့တော့ခုတဏှာကြီးတိုင်းတဏှာကြီးတိုင်းအကျိုးရှိအောင်။မှန်ပါဗျာ။ဟုတ်ပါတယ်နော်။မှန်ပါဗျာ။ဦးဇေလို့9နိုင်နဲ့7နိုင်ရှိပါပြီ။ဦးဇေရောက်တာ7နိုင်လောက်နောက်ကျတဲ့အတွက်ဦး7နိုင်ကိုပြောလိုက်။မှန်ပါဗျာ။အဲ့တော့နောက်တစ်ချိန်ကိုဦးဇေ7နိုင်နော်နောက်ကြပြီမှာပြန်စားလိုက်ပါမယ်အဲ့တော့တရားထိုင်ပြီးတော့နည်းနည်းရောပါတော့နော်အဲ့တော့ sorry ပါပဲဆက်လို့ဂျီနာမလားမဂျီနာမလားလို့ဝင်ပါအဲ့တော့ဘုရင်တို့နည်းနည်းအားလုံးနော်ဒီခန္ဓာလေးဟာအကောင့်ပဲရှိတာလားသဘောပဲရှိတာလားသဘောပဲရှိတဲ့ခန္ဓာကိုသဘောပဲလို့သိမှာသဘောဒီအတ္တတည်းဖြစ်ပြုအတ္တဆွဲပြုအဲ့ဒီသဘောကလည်းကိုယ်တော်ကိုချိုက်ကိုလိုက်ဆောင်နေတာလားသူ့အလုပ်ကိုလုပ်နေတာဓမ္မအားလုံးကတိုင်းပဲဓမ္မအားလုံးကသူ့တော်ကိုဆောင်နေတာအခုရှေ့ချောက်လက်ပြန်တက်မယ်အာယတနာလေးတက်ပြီးပြောအောင်မယ်ဒါဝတရားတွေကဦးဇင်းတော်ကတော်အောင်လို့ပြောပြနေရအဲ့လိုပြောရတာမျက်စိမလုပ်တတ်လို့မြင်တယ်ကိုတော်ကိုချိုက်တယ်မြင်တာလားသူ့လို့သူလုပ်နေတာသူ့လို့သူလို့သူ့အယုံခံစားမဲ့အလုပ်ကိုသူလုပ်နေတယ်အဲ့တော့ဦးဇင်းတို့ကလောကဝင်ချော်ပြီးတော့ဒါငားမြင်နေငားကြားတယ်ငားဥစ္စာလုံးလိုက်တဲ့တွေ့အဲ့ဒီနောက်ကဥပါဒ်အစွဲကြီးကခင်ဗျားတို့နောက်ကအပယ်လေးပုံတိဆောက်ပြလိုက်တယ်မှန်ပါဗျာနတ်ပြည်၆ဌာတိဆောက်ပြလိုက်တယ်မှန်ပါဗျာရှင်းလိုက်အဲ့တော့အပယ်လေးပုံနတ်ပြည်၆ဌာတိဆောက်ပြလိုက်တယ်ဆိုချမ်းသာရတာဆင်းရဲရဆင်းရဲပါဘုရားဒုက္ခသစ္စာကြီးရပါတယ်မှန်ပါဗျာဒီလက်နော်အဲ့ဒီထဲမှာတော်အောင်လို့သတိထားရမယ်ယန္တုသုံးယောက်ပါတနာပါဘုရား။ကြောက်စရာကောင်းဆုံးကဣတိပါဘုရား။ဒီဥဒုံဘုရား။ဣတိပါဘုရား။ဒီဒိဋ္ဌိကြောင့်တနာဟာလည်းအားကောင်းတယ်။မှန်ပါဗျာ။မာနဟာလည်းအားကောင်းပါဗျာ။ငါကဥစ္စာမရှိရင်ဒီမာနရောအားကောင်းပြန်စီးပါ။ဣတိပါဘုရား။တနာရောဣတိပါဘုရား။ဒီနဲ့လား။အဲ့တော့တနာနဲ့ဒိဋ္ဌိဘယ်လိုကြောက်စရာကောင်းလဲ။ဣတိပါဘုရား။နာဆွေအတ္တရှိလို့ဒါကြောင့်ဦးဇင်းကတတော်အောင်လို့ဓမ္မအနိစ္စာရတွေသင်ထားဖို့အများကြီးရှိတယ်။တောကလုံးကိုတိဆောက်တာတောင်းတခြင်းနဲ့တောင်းတာ။ဘာလို့တောင်းတာလဲ။အိုင်ပိုင်းမဲ့ခြေလို့တောင်းတာ။ဒါပေမဲ့ရင်းဆရာကြီးတကကြီးတွေကြီးပဲလို့ဦးဇင်းကပိုင်းမဲ့ခြေလို့ဆိုဘုသူပိုင်းမဲ့ခြေနာ။ဘုသူပိုင်းမဲ့ခြေဒီနေ့ဒီတော့တောင်းတာလေ။ဘုသူကြောင့်တောင်းတာ။ဆိုင်မဲ့ခြေဆိုင်မဲ့ခြေလို့ဘုသူနဲ့ဆိုင်တယ်။နာဆိုတဲ့ဒိဋ္ဌိကြောင့်တောင်းတာငါဥစ္စာဆိုတဲ့ဒိဋ္ဌိကြောင့်တောင်းတာရှင်းလားရှင်းပါငါငါဥစ္စာမရှိဘူးဆိုရင်တောင်းတာဆရာလည်းမရှိဘူးတောင်းတာဆရာလည်းရှင်းလားရှင်းလားဘုရားကိုကိုရဲဒီလက်ရှိတောင်းတာခြင်းကြောင့်ကြခြင်းနဲ့ဒီအောင်ငါငါဥစ္စာပြုတ်ပေါ့ဆိုတာပြုတ်တော့ပြုတ်တော့ငါရှိသလားရှာငါဥစ္စာရှိသလားရှာရှာတော့ဒီဝင်လေး
ใช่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 ใ